ရှားကြီးဦးအောင်တင်းရဲ့ပညာတက်ချင်တာလားအောင်လက်မှတ်လုပ်ချင်တာလားဒေါ်လာကြီးကာလချိန်နှင်းငယ်ကြားလာတော့ပညာလိုလားတယ်ဆိုပြီးစကားဆားရဲ့အကြောင်းတွေမှာတက်ရောက်ကြတဲ့ပုံစံမျိုးစုံသောအကြောင်းပြချက်နဲ့သူတွေရှိကြပါတယ် private အကြောင်းတက်တာပါဘာကပါစသဖြင့်လဲကိုကူကိုလှည့်စားတက်ကြတယ်ကျမတို့ဒေါ်လာရင်ပတ်တော်သားတွေရဲ့ကျောင်းနေမှာတက်လို့ရပါတယ်။အနေငယ်တော့အခက်အခဲရှိပါတယ်။သို့သောအနေအထားတစ်ခုကိုရောက်ရှိဖို့ကတက်ညီလက်ညီရှိပြီးအဓိကကယုံကြည်မှုရှိရှိနဲ့ရည်တည်ချက်ခိုင်မာဖို့မဟုတ်လား။စကားဆကိုပန့်ပိုးမိစေတာမှန်သမျှကိုအသေးခိုင်ခိုင်နဲ့ရှောင်ပေးကြပါလို့တိုက်တွန်းပါစေရှင်။ဆရာကြီးဦးအောင်တင်ရဲ့စာတပုတ်ကိုတင်ဆက်လိုက်ပါရရှင်။ကောင်းစဉ်ကပညာတက်ချင်တာလားအောင်လက်မှတ်လိုချင်တာလားတဲ့။ Burmese alphabet concrete visual art ကအုံအုံစီရဲ့ပုံလေးတွေကိုလည်းယူပြီးသုံးထားတာမို့အခုဒီနေရာကနေပဲခွင့်တောင်းလိုက်ချင်ပါရရှင်။မင်းတို့ဘာဖြစ်လို့ပညာသင်ကြတယ်လဲ။ဘာဖြစ်လို့ကျောင်းတက်ကြတာလဲ။ပညာတက်ချင်လို့ပါပညာတက်ချင်လို့ပါဟုတ်ရဲ့လားတရားထက်စဉ်းစားကြစမ်းဟုတ်ပါတယ်ဟုတ်ပါတယ်တရားထက်စဉ်းစားကြစမ်းဘာဖြစ်လို့ကြောင်းလာတက်ကြတာလဲဘာဖြစ်လို့ကျူးရှင်နေတက်နေကြတာလဲစာမေးပွဲအောင်ခြင်းလို့ပါအေးဟုတ်ပြီဘာဖြစ်လို့စာမေးပွဲအောင်ခြင်းကြတယ်လဲအလုပ်ရအောင်လို့ပါအဲ့ဒါမွေးဝမ်းကြောင်းလုံးနိုင်ဖို့ပါကိုခြေထောက်ပေါ်ကိုရက်တီနိုင်ဖို့ပါခေါင်းမီမင်းတို့စဉ်းစားနိုင်အောင်ငါပြောပြမယ်ငါလဲငါကိုယ်ကငယ်စဉ်ဘဝကိုပြန်စဉ်းစားကြည့်ခဲ့မိဘူးပါလေကျောင်းသွားတာကိုကမိဘတွေကအသွားခိုင်းလို့သွားလိုက်ရတာပဲဘာရဲ့လို့ကိုမတွေးခဲ့မိဘူးကျောင်းရောက်ပြန်တော့လေဆရာကဒီစာကိုချက်ဆိုလို့ကြက်လိုက်ရတာပဲ။ဘာရဲ့လို့မေမေရရတခါမှမတွေးခဲ့မိဘူး။အေးကြီးတာကစာမေးပွဲအောင်ဖို့ဇာကျင်နဲ့ဖို့အရိုက်ခံမထိဖို့လောက်ကိုသာဦးစားပေးပြီးစဉ်းစားခဲ့တာပါပဲ။အခုပြန်ပြီးစဉ်းစားကြည့်လိုက်တော့လူလားမမြောက်သေးတဲ့ခလေးပေါက်စအတွေးတက်တက်ဘဲဖြစ်နေတာကိုတွေ့နေရတယ်။ဒီတော့မင်းတို့ကလည်းအမအပြစ်မပြောလိုပါဘူးမကြသေးမီကစာအုပ်တုတ်ကိုဖတ်လိုက်ရတယ်အာဓာတ်ထက်ပြောရအောင်မယ် Honda Motor က Honda Cycle Supercar Cycle ဆိုတာတွေကိုတိကြမှာပေါ့တိပါတယ်တိပါတယ်အေးအဲ့ဒါတွေကိုတီထွင်ခဲ့တဲ့သူကဂျပန်လူမျိုး Honda Soichi ရောတဲ့ခုတော့ဖြင့်ကွယ်လွန်သွားတာ10နှစ်လောက်ရှိသွားပါပြီ။သူဘဝဇာတ်ကြောင်ကျိုးပန်းခဲ့ရပုံတွေအေးမလဖြစ်ခဲ့ရတာတွေအောင်မြင်မှုရခဲ့တာတွေကိုကိုယ်တိုင်ရဲ့အထုပ်ပတ်တီဖြစ်ရေးခဲ့တယ်။တခြားလှုပ်ဖော်ကိုင်ဘက်တွေကလည်းဖြည့်ဆွက်ရေးထားတယ်။အဲ့ဒီစာအုပ်ကိုနမ်းမြကေခိုင်ဆိုတဲ့မြန်မာမလေးတယောက်ကဂျပန်ဘာသာကနေမြန်မာဘာသာကိုပြန်ဆိုခဲ့ပါတယ်။နမ်းမြကေခိုင်ရဲ့ဖခင်ကဂျပန်ပြည်မှာပဲအဲ့ပါမောက်ခအဖြစ်အမှုထမ်းရလေတော့ဒီကလင်းမာလေးကလည်းဂျပန်ပြည်မှာပဲပညာသင်ခဲ့ရတာပေါ့လေအဒီတော့ကဂျပန်ဘာသာစကားဂျပန်ယဉ်ကျေးမှုလူနေမှုတွေကိုဂျပန်မာလေးတယောက်လိုကျွမ်းဝင်ရင်းနှီးနေတော့တာပေါ့ဒါကြောင့်ဒီလိုစာအုပ်မျိုးကိုပိုင်ပိုင်နိုင်နိုင်မြန်မာပြန်ဆိုနိုင်တာပေါ့စာအုပ်နာမည်ကအိမ်မက်ခွန်အားဖြင့်ကဘာကျော်သူတဲ့ထားလိုက်ပါတော့ကွာငါပြောချင်တာကအဲ့ဒီမစ္စတာဟွန်ဒါရဲ့စကားတခွန်းကိုမင်းတို့သိကြစေချင်တာပါသူကကလေးဘွားကလေးကဆက်ပစ္စည်းကိုဝါသနာပါတယ်ဆွဲဆွဲမက်မက်ဝါသနာကြီးတယ်ဆက်ပစ္စည်းတွေကိုကိုယ်တိုင်လှုပ်ချင်တယ်ကောင်းတဲ့ထက်ကောင်းအောင်မြန်တဲ့ထက်မြန်အောင်ထုတ်ချင်တယ်အဲ့ဒီလိုနဲ့ဒုတိယကဘာစီကြီးအတွင်းမှာအင်ဂျင်အတွက်ပစ္စတန်ရင်းတွေကိုထုတ်ဖို့ကြိုးစားတယ်မောင်မြင်မှုအကြီးသွေးမမီဘူးနောက်ဆုံးမှာတော့သူဟာ
တတုပိဒအခြေခံပညာမရှိလို့မောင်းမြင်တာပဲဆိုတာကိုသိလာရတယ်။ဒီတော့မှဟာမမတ်စုစံမှုသိပ္ပံသင်တန်းချောင်းကိုကြွားတယ်။ကျောင်းကြီးစီမှာအပြင်ကျောင်းသားအဖြစ်တက်ခွင့်ပေးဖို့ခွင့်တောင်းတယ်။ဒါနဲ့ပဲတက်ခွင့်ရတယ်ဆိုကြပါစို့ကွ။သူတီထွင်မှုအလုံယုံလေးဟာလည်းတစ်ဖက်ဆိုတော့ညသမျှချိန်လေးမှာလူပြေးပြီးကျောင်းတက်ရတာပေါ့။တခြားကျောင်းသားတွေကတော့ဆရာပြောသမျှကိုလိုက်ပြီးမတ်စုရေးချမှတ်ကြပေါ့သူကတော့ဖစ်တန်ခွင်းအတွက်သာအာယုံဆွဲနေတာမလို့လူသမျှကိုခေါင်းထဲမှာဆွဲနေအောင်စိတ်နဲ့မှတ်တာပေါ့လေမတ်စုတွေဘာတွေလိုက်မြေးတော့ဘူးအဲဇာမေးပွဲတွေဆင့်နေပြီဆိုရင်သူကမဖြေတော့ဘူးကျောင်းအားရဲ့လို့သဘောထားပြီးသူ့လောက်ခွင်မှာပဲပြန်လုံနေတော့တာပဲနောက်တော့သူ့ကိုကျောင်းထုတ်ပစ်ပါလေရောဒါနဲ့သူ့ကိုဘာလို့ចောင်းထုတ်ပြတာလဲလို့ចောင်းអូជីကိုသွားမိတာပေါ့ဇာမီပဲမဖြေတာចောင်းမမှန်တာចောင်းလို့ပြောတာပေါ့ဒါနဲ့သူကចောင်းထုတ်ခြင်းလဲထုတ်ပါဒါပေမဲ့ lecture ကိုတော့ဖြင့်နားထောင်ခွင့်ပြုပါဆိုပြီးဆက်တက်ဆက်နားထောင်ပြန်တာပဲဒီမှာပဲဆရာကြီးကမင်းကဇာမီပဲလဲမဖြေဘူးဒါကြောင့်မင်းကိုအောင်လဲမှတ်တော့မပေးနိုင်ဘူးလို့ပြောပါလေရောအဲငါပြောချင်တဲ့ချက်ကခုမှရောက်လာတာ။ဟွန်ဒါဆန်မစ္စတာဟွန်ဒါကမပြန်ပြောရင်မှတ်တယ်လေ။အောင်လက်မဲ့မပေးချင်လဲနေပေါ့။ခမရအောင်လက်မဲ့ကြီးကဘာသုံးလို့ဖြစ်တာမှတ်လို့ရုပ်ရှင်လက်မဲ့ကမှဟုတ်တုတ်တုတ်ရှိသေး။ရုပ်ရှင်ကြည့်လို့ရတယ်။အဲ့လိုပြောဖြစ်ခဲ့တာ။ကျောင်းကြီးကလည်းဒေါကန်ပြီးကြံရိပ်ခဲ့တာပေါ့လေ။ငါပြောချင်တာကပညာတက်ချင်တာလားစာမေးပွဲအောင်လက်မှတ်ကိုလိုချင်တာလားမစ္စတာဟွန်နာကတော့ပြတ်သားတယ်ရှင်းတယ်ပညာသင်တာပညာတက်ချင်လို့စာမေးပွဲတွေအောင်လက်မှတ်တွေကိုထည့်ကိုမတွက်တော့ဘူးသို့တော်လည်းမင်းတို့နဲ့ဟွန်ဒါဆန်နဲ့မတူတဲ့အချက်တွေကိုငါသတိရပါတယ်သူကသူ့လုပ်ငန်းအတွက်လေ့လာတာမင်းတို့မှာကတော့မိဘဆရာသမားများကပြတန်းထားတဲ့စာတွေကိုလေ့လာနေကြရတာဇာမေးဝဲအောင်မှုကလည်းလူသေးတယ်မဟုတ်လားဇာမေးဝဲကြခဲ့ရင်ကိုယ်ဤမာတော်ထမင်းစားရတာမဝင်မရဲဖြစ်နေတော့မှာပေါ့ဒီတော့ဇာမေးဝဲအောင်မှုကိုလည်းစူးစမ်းရမှာပဲနောက်မဲ့တစ်ဖက်ကကြီးလာရင်လည်းပညာကိုလည်းတက်အောင်စူးစမ်းကြရမှာပဲစောစောကဘာဖြစ်လို့ပညာသင်ကြတယ်လဲလို့ငါမေးခဲ့တော့ပညာတက်ချင်းလို့ပါလို့မင်းတို့ဖြေခဲ့ကြတယ်အခုတော့တကယ်ဟုတ်ရဲ့လားလို့ထပ်မေးရတော့မယ်။မင်းတို့ခုဆိုရင်10တန်းရောက်လာပြီ။10တန်းဆိုလိုက်တော့9တန်းအောင်ခဲ့ကြပြီ။9တန်းပြထန်းစာတွေကိုကောင်းစွာနားလည်ခဲ့ကြပြီပေါ့။9တန်းပညာကိုကောင်းစွာတက်ခဲ့ကြပြီပေါ့။အောင်မှတ်ဆိုတာက40ရာခိုင်နှုန်းပေါ့ကွာ။တကယ်လို့အဲ့ဒီ9တန်းစာတွေကိုထပ်ပြီးစစ်စစ်ပေါက်ပေါက်စာမေးပွဲထပ်ပြီးစရင်မင်းတို့အောင်ပါစေမယ်လို့ထောင်ရင်ယူနိုင်ပါမလားတို့ခါရင်တော့တဒန်းလုံးငိန်ကြသွားပြီးတယောက်မျက်နှာတယောက်ကြည့်နေကြသည်ကိုတွေ့လိုက်ရပါတော့သည်ဒီလိုကလည်းရဲရွှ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 
ငါပြောချင်တာကမြန်မာစာမှာပါတဲ့ကြများတွေဘာတွေကိုလွတ်ရခိုင်းတာမျိုးမဟုတ်ပါဘူးမင်းတို့သင်ခဲ့ရတဲ့သင်ကြားယူပဓာတုဆိုတာမျိုးတွေကိုချေချေမြင့်မြင့်ပြန်ပြောနိုင်ပါရဲ့လားဆိုတာကိုမင်းနေတာပါအဲ့ဒီပြဌာန်းစာအုပ်တွေကပုံစံတွေကိုပြန်ပြီးတွက်ခိုင်းရင်တွက်နိုင်ကြပါမလားတခြားလူတယောက်ကိုပြန်သင်ပေးစမ်းမှာဆိုရင်သင်ပေးနိုင်ပါမလားဆိုတာကိုမင်းနေတာပါသူတို့အားလုံးငိုင်သွားကြသည်ကဲထားလိုက်ကြပါတော့ကွာပညာဘာကြောင့်တင်တယ်လဲဆိုတော့ပညာတတ်ခြင်းလိုပါလို့မင်းတို့ဖြေခဲ့ကြရတယ်နော်အဲ့ဒါကိုတည်တည်ချာချာစဉ်းစားပြီးမင်းတို့ကိုမင်းတို့ပြန်စစ်ဆေးနိုင်အောင်လို့ငါကဒီမိကုန်းတွေကိုမေးလိုက်ရတာပါငါကိုယ်တိုင်ကလည်းတည်ချာစဉ်းစားခဲ့ဘူးတာမဟုတ်ပါဘူးခုကြတော့မှစဉ်းစားမိလာတာတွေပါကွာငါကိုယ်ရငယ်ငယ်ကမစင်းစားမိခဲ့ဘူးတော့လဲမင်းတို့ကိုတော့ဖြင့်ဒီရွယ်ကလေးကစင်းစားမိစေချင်တာတွေကြောင့်ဒါတွေကိုမေးဖြေဆွေးနွေးလုပ်နေရတာပါနောက်တစ်ပတ်ဆက်ချင်သေးတယ်ကွာနော်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ